Hello အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးချင်တာတော့ဖင်ရပြီးတော့လောဝေထိုးလေးချင်တာခြေရောက်နာသွားတဲ့စောက်ကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာဒီနေ့တော့နည်းနည်းလေးအားရနေရဆိုပြီးတော့ပြင်းပြေလေးချင်ကန်လေးနည်းနည်းလောက်နေဆိုပြီးတော့လောက်တာပေါ့နော်ဒီကတော့လူကလည်းဘာမှလုံးမရှိဘဲနဲ့အားရနေတာရဲ့ပြီးကကြတော့ line ပေါ်ကနေပြီးတော့မှာထားတဲ့လောဝေထိုးတဲ့ like ကရောက်လာတာနဲ့ခွတ်တီပဲဖြစ်သွားလို့ဆိုပြီးတော့လေ့ကျင့်ခန်းမလုပ်တာကြလို့လက်ဝဲထိုးမယ်ပေါ့ပြောရမယ်ဆိုဝဲလျှော့မယ်နဲ့ဘာညာတာတကာဆိုပြီးတော့တာယာရှေ့မှာရှိတဲ့တာယာကြီးကိုသွားပြီးတော့အပြင်းပြေသွားယူပြီးတော့လေ့ကျင့်ခန်းလုပ်ကြည့်အပြင်းလေးပြီးအောင်လူလဲဝဲနေကြအောင်ဆိုပြီးတော့အပြစ်စိတ်ထားရဲ့ကိုရောနေမှာနည်းနည်းပေါ့ကွာလေ့ကျင့်ခန်းလေးဘာညာတာတကာရွှေချောင်လို့တော့ပေါ့ကွာဗီဒီယိုထဲမှာလည်းအခုမြင်တဲ့အတိုင်းပဲပဲထိုးမယ်ညာထိုးမယ်ပြီးတော့ကျရင်ပဲပြန်ထိုးမယ်နည်းနည်းပြောရမယ်ဆိုရင်ဒီအခုကတို့ဒီတရားကြီးကနည်းနည်းနေရာရွေ့သွားလို့ဆိုပြင်တယ်ပြီးကြကြရင်ဘယ်ထိုးတယ်ညာထိုးတယ်ဘယ်ပြန်ထိုးတယ်ညာပြန်ထိုးတယ်သူပေါ့အားနဲ့ထိုးနေရပေါ့မသိရင်item ပေါ့ဖင်ရပြအဲ့မှာ6နဲ့စောင့်ကန်လိုက်သေးရဗျာပြီးကြကြတော့6နားသွားလို့ဆိုပြီးတော့ဘာမဟုတ်ခဏနားတာကိုမသိအောင်လို့တမင်တရားကိုပြန်ရွှေ့လိုက်တာအဓိကအဲ့ဒါကြီးချက်ကမဲဆက်ထိုးတယ်ပေါ့သူပေါ့ဘာပေါ့ဘယ်ထိုးပေါ့ညာထိုးပေါ့ဗီဒီယိုထဲမှာဆရာကြီးလို့ပါလို့လည်းဘယ်ထိုးတယ်ညာထိုးတယ်နည်းနည်းမောသွားလို့တာယာလည်းနည်းနည်းရွေ့တယ်ပေါ့ကွာပြောအောင်ဆိုပြောလေ့ကျင့်ခန်းလေးပါလေးနည်းနည်းဘောလောက်လေ့ကျင့်ခန်းလုပ်တယ်ဆိုတာကျန်တာကြောင့်မဟုတ်နည်းနည်းပြောရမယ်ဆိုရင်မောလာလို့လူကငကောမှာဆက်လေးတမဆိုတော့ဆက်လေးတောက်ပါညာနဲ့မောလာလို့ဆိုအခုပဲပြန်ထိုးညာပြန်ထိုးဘယ်ထိုးတယ်ညာထိုးတယ်ဘယ်ထိုးတယ်ညာထိုးတယ်မဲဆရာကြီးပေါ့ကွာပြောရမယ်ဆိုလေကိုထိုးတယ်ကိုကြီးရှောင်းပေးပြီးထိုးတယ်မဲနောက်ဆုံးတော့မရတော့လူလက်တော်မောသွားဟိုက်လဲဟိုက်သွားမျက်နှာကြီးကြည့်လိုက်တာ